လိုင်းလာညနေခင်းမှာဇူလိုင်လ19ရက်တောက်ချနိုင်ရဲ့အတွက် Embark ရဲ့ in depth the dance season မှာလက်ကွက်များနဲ့လိန်လဲ့မှုတွေကို블루ရှောင်းရမလဲဆိုတော့ပထမပိုင်းကိုတင်ပြသွားပါမယ်ကျွန်မရ ूज ပါ COVID-19 ကာလအတွေ့အမှာလူတော်တော်များများအထူးသဖြင့်အလုပ်က ାଇ မရှိတဲ့သူတွေဟာလွယ်လွယ်နဲ့လိန်လဲ့မှုများကြုံတွေ့နိုင်ပါတယ်အဲ့ဒီလက်ကွက်များနဲ့မတရားသဖြင့်ဈေးနှုံးတင်ခြင်းစားတဲ့အကြောင်းတွေကိုတင်ပြပါပါမယ် ရိုက်စားသမားတွေဟာ email, sarite, telephone, text နဲ့ social media များအသုံးပြုတတ်ကြပါရယ်။လက်သေးရေ mass နဲ့တခြားသောဒီကိုရုံပစ္စည်းများကိုဈေးနှုန်းတင်ပြီးရောင်း내ဆိုရင်ဂဟတရားခြင်းမရှိပါဘူး။ COVID-19 လက်ွက်တွေဟာပုံစံအမျိုးမျိုးရှိပါရယ်။ IRS ရိုက်စားတွေဟာ email, sarite နဲ့ telephone တွေကိုသုံးပြီးတင့်ရဲ့ text နဲ့ bank information တို့ကိုဆက်သွဲမေးမြန်းပါလိမ့်မယ်။ရိုက်စာတွေဟာတို့ကိုတို့ကို IRS သို့မဟုတ်အစိုးရဝန်ထမ်းများဖြစ်ကြောင်းမိဆက်၍ဝင်ဆောင်မှုအတော့အခချင်းငွေတောင်းဆိုတက်ပြီးသင်ရဲ့ identity နဲ့ပတ်စံကိုခိုးပြီးအ мян ပေးသွင်းဖို့ပြောပါလိမ့်မယ်။ company နဲ့အတင်းဖွဲ့အတုတွေဟာပတ်စံလှူတန်းဖို့တင့်ကိုတိုက်တွန်းကြလိမ့်မယ်။ ကကဲတဲ့ကာလတွေမှာအထူးအယောင်အလူခံဖွဲတွေရှိတတ်ပါဗျ။ရိုက်စားတွေဟာတင်းကို COVID-19 ဆန်သက်တက်ကရီးယားကာကွယ်ဆေးနဲ့ဆေးဝါးတွေကိုရောင်းဖို့စူးစမ်းကြပါလိမ့်မယ်။ဒါတွေဟာအထူးတွေပါ။နှောင်းလဲကွက်တစ်ခုကတော့သင်းရဲ့မိသားစုဝင်တယောက်ယောက်ဟာအခက်ခဲရှိတဲ့အတွက်သို့မဟုတ်ယောဂပုတ်တွေ့ပြီးဖြားနေတဲ့အတွက်စိတ်ကူးတမှုဂုံချငွေကိုအလင်းအမြန်လွှဲပေးဖို့တိုက်တွန်းတတ်ကြပါဗျ။ အရီလ <sm> ိ in in ုရိ in in ုက်စ so ာတမ so ်းတွေလက်ထဲကိုကိုယ့်ရဲ့ပတ်စံအလိန်ခံရတယ်လို့ယူဆရတဲ့ဆိုရင် Ayowa Office of the Attorney General Yonggo ဖုန်းသို့မဟုတ် email နဲ့အကူအညီတောင်းနိုင်ပါတယ်။ online form ကိုလည်းဖြည့်ပြီးပို့နိုင်ပါတယ်။အသေးစိတ်အချက်လက်တွေကိုအောက်မှာဖော်ပြထားပါတယ်။လှည့်ဖြားခြင်းခံရကြအောင်တိုင်တန်းချင်တယ်ဆိုရင် Embark Hotline 5152079442ကိုခေါ်ပါ။ ဒီကနေ့အတွက်သတင်းအစီအစဉ်ဒီလောက်ပါပဲနောက်တစ်ပတ်ရအစီအစဉ်မှာလက်ကွက်များနဲ့လိန်လဲခြင်းအပိုင်းနှစ်ကိုဆက်လက်စောင့်မျှော်ကြပါဒီအစီအစဉ်ဟာသင်အတွက်အကျိုးရှိတယ်ဆိုရင် YouTube ရဲ့ Subscribe ခလုတ်ကိုနှိပ်ပြီးမိသားစုနဲ့မိတ်ဆွေများကိုလည်းပြန်လည်ဝေမျှပါနောက်ဆက်တွဲတဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာညနေခင်ပါရှင့်